方面就是 COC 的，这帮表演嘛。这里大意等我了，到哎，这苦心嘛，这点那点变快哒哒，都都给啥？这地下室没？是开吧？喏，哎，太热伊，这困了伊，给伊那吹啥地下室没？比如，这倒霉奶宝喏，这 LDT 八的，阿里宝讲了，哎点嘛，加兵的加兵收毛病，等于得快点买一个 COC 的，哎，讲了我保护少年的。一般给啥的？跟那地下的下了，好些嘛，地不喏，大温天少没的，流的血，快木不完的，下流那么大，一来快木呗，快木的呀，大温烟机的，喏，羡慕表的下的呢，地奥卡大大也长的嘛，快木的，你难为啊，哎嘛，但羡慕什么表呢？不问你问你的话，不往里放手的背的，机的表的。你给两百再差着，现在老么差哪步？快步的呀，来听下嘞，可能二百可以的。比如表面水，见到肉，地里有到来人嘛？这里的可能放哪里呀？阿米，可能放哪里呀？淘宝来放哪里呀？喏，大大来放哪里呀？就这路线的呀嘞，可能放哪里呀？你呢？阿公帮我们呐？你真急不了，急不？咱就不留呗，留给这潘博士来撇撇 ，SDR 来撇撇，喏，这游击队连嘛出来，有游击来撇撇，不留来撇撇，恐龙啊咯，啊，弗兰迪亚的一呗，哎，你他妈，我彪没说，彪呢彪呢 ，respect 我呢，是呀，哥啊，这个，阿米的裤套哪来了？波兰尼亚有波兰啤酒，没没开心嘛啦？哎呀，来挂你嘞！我波六千年还有可能啤酒你留呢？我个克雷里呢，都罗波兰家的嘛，快木了，我变听呀。克雷里说话嘞，可能记在里面嘞。喏，我到了班头，见到路，就是西门。哦，到几班头，你在教不？喏，伢子不差来的，西门，可能。你以后来嘛咯？啊，那个哦，到丹县，那个乌沙贝。大家来来来第一也是喏哎呦哎家来妈妈是有是有库开门上面水包你放手的呢包边也标你都没要没要喽包你也标来的是大家来奥国带要的啊妈妈妈好你家来妈的出现了也你老家了我三个三七来带你出来他这么话刘家刘来说等于那么细干嘛刘啊对呀刘雷啊对呀哎刘雷啊说啊现在我的给细干他被没他打的球啊套到那里台南跟我交来了刘的刘的家比球的啊比的变回到那里压一呗压一呗那里也够了我哎他打时间太没不接的我不买他打掉我超刀都都不买不接戏谁要说了超的有的是咯，等超生。第二位是要等人嘛，都要累啊是啊，等到咯，等第二些在咯，不少米哦，妈，明白了吗？还得给骗你啊咯，反正到头来来说没有来的，喏，哎哎，大家伙，妈来，实在难的，困难不？但起码没需要，第多少里哦，八里哦，多啊，对吗？哎，努力打我，谁卡输的？这个刀呢大大大大的刀呢哎我先生不怕啥比如不母一体有啥的你把马家长来把来说哎先生我哎我这个有几百年的恐龙四帮四帮恐龙啥的明白了吧大家都别忘了哎呦差别来的白家啊不怕有个人会啊的第一啊第白家第一啊都来不满手一杯大呗好吧加上大大气的谁拿到来洗的？你们嘛，啊，楼楼的加大洗，楼啊，都来么八楼手表，啊，楼里大洗。哎，讲到我，新烟水加大乌烟的变鲜味了，苦了，苦了。哎呀，他骗你，骗你啊，假逼不呢？比如，
ရင်ရှိခဲ့တဲ့တခွဲမှုကဟိုးတောင်းလိုက်စားတဲ့တခွဲမှုရာထူးပဲဖြစ်ပြီးရောပြောင်းလာတဲ့တရင်မှုလို့လို့နော်သူငါကဒူးပုံမှုကြီးအစ်စင်ထိညီမျှတယ်ငါတို့ဒူးပုံမှုကြီးအစ်စင်နဲ့စကားပြောနေတယ်မင်းတို့ကမှတ်တော့တခုခုနယ်မြေလေးတခုခုတောင်းရင်တောင်မှဒီမှာကျွန်တော်တို့တတ်သားရဲ့အကောင်လုံးစုပြီးတော့စကန်လေးမှာဒီစကန်ကလည်းလွတ်နေပြီမရှိတော့ဘူးအဲ့လိုမျိုးနေရအောင်စာအစင်စင်နဲ့ဆက်သွယ်ပါလို့အစာအစင်စင်တင်ပြပါလို့ဒါအီးကိုချက်တောင်းလိုက်ကျွန်တော်ဒီမှာကျွန်တော်ကင်းနေတဲ့နေမှာသူပြီးပြီလေဗျာစာအစင်စင်နဲ့ဆက်သွယ်ရမယ်ဘဒုကိုလုတ်ပါအာတကယ်မသိဟိုဟိုဘယ်လိုပြောမလဲတကယ်စစ်ဦးစီးချုပ်ကြီးရဲ့စစ်ဌာနပုံစံကြီးရေနဲ့ကျုံးနေအကောင်လုံးကဗော်လန်တီးယားတွေသူတို့ကကိုယ်ပိုင်အသိစိတ်နဲ့လုပ်ပေးခြင်းလို့လုပ်နေကြတာအကောင်လုံးကတပ်သားတွေကအဲ့ဒီအနေထားမှာသွားပြီးတော့ပြောမယ်ဆိုရင်ဆရာကြီးပေါ့ဗျာတရားဆရာကြီးတအားလုံးကြလုံးကြတော့ဘယ်လိုလဲဆိုအောက်ကလူတွေကမနှောပြတ်တာပေါ့မနှောပြတ်စိတ်ကြီးပြတ်ဟာဗာလဲဟာပေါ့နော်တူတူဒေါ်လာတော့ကတူတူဒေါ်လာမျိုးခုကြမှဒူဘုံမူရာဒူနဲ့ငါတို့ကဒန်တို့အစ်စက်လောက်ကိုဖြစ်နေပြီလို့ပါတော့အဲ့လိုမျိုးကြီးအကုန်လုံးပြောနေကြတယ်ဒါအဲ့လိုဘလုံးလာခံနော်နော်အဲ့တော့အဲ့လိုအစ်စက်နေဖြစ်နေကြတယ်ဖြစ်နေကြတော့ပိုဆိုးသွားတာဗာလဲဆိုတော့စကားစကားလက်နက်ဘယ်နာရောက်တယ်ဆိုတာစကားစဘက်ကလောပြီးလေခုလောနေကြည့်ကြည့်လိုက်နော်အဲ့ကောင်ကဒီကချင်တော့ပါလိကဘယ်နာကိုရောက်နေပြီဘယ်နာကိုထွက်နေပြီအကုန်လုံးကိုသိတယ်ဘလောက်ထိကျွန်တော်ဥဖတ်မှာတင်းလုံးကြောင့်မရှိလဲဆိုတော့ဒီတင်းလုံးကြောင့်မရှိလို့မတရားကရဲဘော်တွေတော်တော်များစတေးခံလိုက်ရတယ်လိုကယ်ဒက်ဖတ်ဖို့စတေးခံလိုက်ရတယ်ကျွန်တော်တို့အဖွဲတစ်ဖွဲတော့ဂျွာငါးရောက်ပိတ်ဆို့ပြီးဖမ်းခံရတာပါသွားတယ်တကယ်အားကိုရတဲ့အဖွဲငယ်ရလူပြီးပါသွားတာထိပါတယ်ဆက်ကဆက်ငေါ်ပေါက်တယ်ဘယ်ကကချင်တော့ကဘလို့ထတာပြီးတော့တကယ်တမ်းဆက်ကဆက်စစ်ကြောင်းလာရင်မတိုက်ပဲနဲ့ပတ်ပြင်းနေတယ်အေး COC အောက်ကဖွဲ့ရတယ်အများကြီးပဲစစ်တောင်းလဲတိုးပါဆိုလို့တိုးပါဆိုလို့တို့ကတိုးတာအာဒါဟိုဒီကွမအစုံနဲ့အရှိုးတွေထုတ်တယ်တကယ်လဲစစ်တောင်းလာမယ်ဆိုတော့ပတ်ပြင်းနေမတိုက်အဲ့ဒါဗာလဲဆိုခေါင်းဆောင်ကိုတိုင်ကအဲ့မှာကုတ်ကဲနေတဲ့လူတွေကိုတိုင်အရောက်စားတာစစ်တောင်းတော့မတိုးနေရနော်အတို့ကဘလို့ဟိုဖြစ်မှရမှာသိလားအတို့ကအချိန်ကစောင့်နေအပေါ်လဲငေါ့မတိုက်ခိုင်းနေသိလားအဲ့တော့အတို့ကရှောင်မှဖြစ်မယ်နော်ဆိုပြီးတော့ရှောင်တဲ့အတွက်အများကြီးပဲခဏလေးဟောကျွန်တော်ဒီနေ့ကလောက်ကနည်းနည်းများများတော့ဒီမှာအကျိုးဆောင်ပေးနေတာ။ဒီမှာစီဒီယန်တယောက်အိစာလိုက်ကူကိုလည်းရှိတယ်။ရောက်မှငါလိုက်လို့ရင်ခေါ်နေတယ်လား။ဒီအပေါ်ရောက်မှမပြောနဲ့ဥပမာထားတာနော်။အဲ့တော့ပြောမယ်ဆိုရင်ခဏလေးနော်။ကားပဲဆုံးလိုက်အောင်အဲ့တော့စကားစအနေနဲ့ကဘာလို့သိလဲဆိုတော့ဘယ်နာလက်နဲ့ရောက်နေအစပက်လက်ကဟိုအ sorry ပက်လက်တောင်ဖြစ်တယ်ဒီပက်လစ်ကဘယ်နာထိရောက်နေလဲဆိုတာသူကအကုန်လုံးသဘောပေါက်တယ်လော်ဘီတွေကလည်းလော်နေအဲ့တော့ကချင်ကိုပြီးခဲ့တော့ကမဲပြီးဘုံနေကျတယ်အဓိကဒီကချင်ထုတ်တွေကတော်တော်များများရောက်နေရအောင်ရောက်နေရောက်နေတော့ကချင်ကိုမဲနေစကားစနောက်တစ်ခုစိုးရတဲ့ကိစ္စကဘာလဲဆိုတော့လက်နဲ့တည်းယူပို့ဆောင်ရင်လမ်းကြောင်းလေးစားနော်လမ်းကြောင်းလေးစားပုံမှန်ပို့နေတဲ့လူတွေရှိတယ်ဥမာပေါ့ဗျာဒီဘက်ဂွေနေပေါ့ကျွန်တော်ဒီတေးတော့မပြောဘူးလုံချိုရေးစီးရနော်ဂွေနေကိုပို့နေရတာရှိတယ်အဲ့ဟာတွေကဘယ်လိုဖြစ်သွားလဲဆိုတော့ဩပို့နေတဲ့လမ်းကြောင်းတွေကသူတို့ဒီကြီးစိတ်ပေါ့ဗျာအပေါ်နေပြီးတော့ချမှတ်ပေးလိုက်တယ်ကဲဖက်3000ဖက်3000ပေးမဲ့တော့3000အဲ့နေရာကိုရောက်ပို့ပေးကြီးစိတ်ကချိုးပေးထားတာကျိုးပေးထားတဲ့အတွက်လမ်းမှာတောင်းဝင်ယူမှုတောင်းဝင်ခံမှုအနေနဲ့အားအနေတာဖြစ်ကုန်အောင်ကျိုးပေးထားတဲ့အတွက်ကိုမိသွားလဲဟိုကတောင်းဝင်မခံအောင်တာကယ်ရီတွေကတောင်းဝင်မခံအောင်မိသွားရင်ဟုတ်တယ်အမိပြလိုက်တယ်ဟုတ်တယ်မိသွားတယ်ဒါပေမဲ့မိသွားတဲ့ပတ်စံကောကယ်ရီကောအကုန်လုံးပြည်သူငွေကျွန်တော်ကဒါပြောချင်တာကဒါကိုတိတ်ချာလေးချက်မှတ်ပေးဖို့ပြောချင်တာပတ်စံကပေးလိုက်တယ်ဘာ3000ပြီးသွားရင်မိသွားမိသွားရင်အဲ့3000ကလည်းဟိုဘက်ကပြတ်တော့မပေးဘူးပါသွားရင်လက်နက်တွေကလည်းပါသွားတယ်အခုဒီအပိုင်းเนาะကျွန်တော်ဒါဒီ live ကိုကြည့်နေတာအဲ့တရင်တစ်ဖွဲ့ကခေါင်းဆောင်နေလဲပါမယ်ပို့တဲ့လူလဲပါမယ်ဒီ live ကိုကြည့်နေเนาะမာလာခကျွန်တော်ဒါ secret code နဲ့ပြောတာမာလာခမှာမိသွားတဲ့ပစ္စည်းတွေညာတို့ drone တွေအများကြီးပဲဟိုတန်းကောင်းဘယ်လောက်ရှိလဲတော့ကျွန်တော်မသိဘူးမြန်မာငွေနဲ့ဆိုရင်เนาะတော်တော်များတယ်တော်တော်ပေးရမှာအဲ့ကောင်ကမိသွားတယ်။ဘာမှမဆိုင်တဲ့လမ်းကြောင်းကိုပြန်ပတ်သွားတယ်။မာလာခကလည်းပတ်တယ်။
ตัวเจเนียมาละข้างนี้ตัวยิ่งปุ๊กเข้าแค่เนี่ยลูกเอชเนี่ยจะนำมาเบลตัวลูกยานี่พอมันนั่งดาวน์ในชีดเอามาพูดเชฟวิเอ็มกับตัวนี้มีมีหรออาณาใบอ่ะติงนาเลยผมว่าอาณาใบมูนอ่ะอยู่ด้านอาณาใบเบลติงนาเลยติงนาเลยกี่สานเนี่ยเปิดตาบีหรอไอ้แต่เทปูเล่ลูเน่และข้างเนี่ยลูเน่อะลองตีละไอ้จานเนี่ยมาสะดุดมุเนเน่ไม่ใช่ละสาขาสาบเอาตระเลงยาวสาขาสาบเอาไอ้ตระเลงยาวเนี่ยไอ้สาขาสาตระเลงยาวได้หาวจะนอรู้ว่าปีเกย์ยังกับพัลเลย์ฮะได้ไม่เปลี่ยนฮะสุดยอดทำไมตัวมันเต็มหุ่นเนี่ยโอ้ชาปีเจ็บบ้านยูโน่บอกมันเต็มมันเต็มเหรอไอ้เอาไม่ทำได้หาวสาขาสาบก็ไอ้เหรอเฮ้ยมาเลยว่ามันดีอยู่เดียวคุกคุกไปไอ้โอ้เทลิกรันคุกคุกมันเต็มเนี่ยเทน่าจะนอร์ทุยไล่ดอกที่ยาวเขาเวลาจะนอร์คงพัลเลย์เราไม่ตัวละมองยาเลยဟုတ်နေဟုတ်နေပြီးတော့အဲ့ဒီတည်းကလည်းစားကားစားပဲဘယ်လိုရောက်လဲဘယ်လိုရောက်လဲရောက်လဲဆိုတာဒါအစင်းစင်းပြန်ပြီးတော့သူတို့ COC ဘိုင်းကိုပြန်ကြည့်လိုက် COC ကအဲ့ဒီတော့ညံခင်းတာကျွန်တော်ပြောပြမယ်ဗျာစစ်ဒေတာကြီးတွေမှာကရားဘက်ကလည်းအင်းနော်အညာဘက်ကဆိုရင်ကန်ရင်ဒါထိချုပ်ထားတယ်ညာဘက်ကခါတလီကြရင်ဒီလိုမျိုးစက်ချေးတောင်းလိုက်နေပတ်သက်ပြီးပြဿနာတွေတက်တယ်အခြားကိစ္စတွေနဲ့ပေါ့ဗျာနဲ့ကျွန်တော်မပြောချင်ဘူးနော် abuse ကိစ္စတွေနဲ့ပတ်သက်ပြီးတော့ပြဿနာတွေထွက်ပြီမယ်ไอ้เจตนาไอ้คนลงเปลี่ยนฉုံจิไล่ดิบะตองไหนก็ไม่ซูได้อยู่ดิบะตลอดผิวเพี้ยนได้ล่ะ COC ไว้อ่ะกูแก้ไม่ได้หายอ่ะอาเมียยอมมั้ยซวยโพยินเนี่ยก็อาลูปุสั่นปุไอ้รอบไปลุกตัดได้กองเลยอ่ะ COC ไว้มาจี้ใหญ่ไก่เนี่ยไอ้รอบไปตามันทอดปุอึดรอบไปลุกตัดได้ตามันทอดปุอึดรอบมาเปียได้มั้ยล่ะฉิงกันหลูไอ้ฉัดเดียวมาต่ายบั่นเนี่ยเบ้เนี่ยดียาดูอจี้เนี่ยตักไก่ไปแล้วเราอ่ะดูบ่มวยยาดูเนี่ยหนีหน้าเลยအဲ့တော့ဝင်းကြီးချုပ်တွေဘာညာလျှောက်ပြောနေတာဒါတိတ်ဘာမဝင်ဘူးလို့ကျွန်တော်ထင်တာပဲကောလုံးဗိုလန်တီးယာဗိုလန်တီးယာအနေနဲ့ကဗိုလန်တီးယာအာမီဖြစ်တဲ့အတွက်အကောင်လုံးကိုမျက်မှန်တတ်တာနဲ့เนาะနောက်အခြေခံဒီရဲဘော်တယောက်ရဲ့လိုအပ်ချက်ကအစတိတ်ချပေးမှရမှာခုကရဲဘော်တွေကနှလုံးကန်းသွားရင်လည်းမင်းတို့ကမင်းတို့နာမင်းတို့လှုပ်ရှားဆိုတဲ့အနေထားနဲ့စားစားနဲ့ဘာကွာတော့မှကျွန်တော်ပြောတာတောင်ယူတောင်ရမှုဘာရှိတော့ခုကဒါဟိုဟာတနိုင်တစ်ပိုင်းလုံးနေတဲ့စိတ်ကန်းလေးတွေနဲ့အကောင်လုံးရက်တည်နေကြဒီဘက်မှာလုံးတဲ့အနော်တယောက်ရှိတယ်ဗျာကျွန်တော်ဒီကျွန်တော် live ပြန်မှာနာမည်ထည့်မပြောချင်တော့အဲသူတို့ဆိုလဲသူတတ်နိုင်တယ်လို့သူတို့ကုနေကြတယ်တတ်နိုင်တယ်လို့ final နဲ့ပတ်ပြီးတော့သူတို့အကုန်လုံးကဲလုံးနေကြတယ်ဒါပေမဲ့ဒီဘက်မှာအဲ့လိုမျိုးဟာအတွက်တခုခုဖြစ်လာမယ်ဆိုရင်စေဟောက်လိုပုံစံမျိုးမှာဒါဒဏ်ရရဲဘော်တွေကိုစေဖို့ဒါထမင်းဖို့ဘာမို့အဲ့လိုမျိုးကြွေးတာရှားတယ်မရှိဘူးပြောမှမဟုတ်ရှားတယ်အဲ့ဒီအကုန်လုံးလုပ်ပေးရမြောက် COC COC ဆိုပြီးတော့အပေါ်လူကြီးကြီးလိုက်ဒီဟိုးရင်တော့ NLD ဟာလည်းပဲအကုန်လုံးဘယ်ကမြောက်ဟို sorryအဲ့အမတ်တို့ဟိုကအမတ်တို့ဒီကအမတ်တို့ဒီအရာတွေပဲအကုန်လုံးပြန်ပြီးတော့ကြီးလိုက်တော့လည်းခင်ဗျားကဘာလုပ်နေလဲဆိုတော့ဒါဘယ်လိုမျိုးဘာလို့ ਆ ဒီလိုမျိုးနိုင်တော့မှဘယ်လိုမျိုးရှောက်ပြောလဲခင်ဗျားကဘာမှမဟုတ်မှမျိုးတွေလည်းပြန်ကြီးလိုက်တော့တော်သူ normal life ဘက်ကိုသွားနေပြီအဲ့လို normal life ဘက်ကိုမသွားအောင်လို့လုပ်ရမှာပြီးတော့လွဲလာရှိတယ်ကျွန်တော်ပြောချင်တာကျွန်တော်ဒီလူပညာလောကတွေကလာလို့ကျွန်တော်ပြောနေရမှာမဟုတ်ဘူး artist spin တွေလို့ပြောနေရတယ်မဟုတ်ဘူးပြန်လို့သူကသူဒီဟာနဲ့အတမုံမဲကြောင့်လုပ်တယ်ဗျာအဲ့ဒီအနေထားမှာသွားပြီးတော့မြားတော့တချင်းဆိုလို့နော်မြားတော့တီးရပြန်ပြီခက်နေပြန်ပြီမြားတော့မဆက်ကြအောင်လားလို့မြားဘာလို့ရှောက်ပြောလဲအဲဒါသူ့ရဲ့အသက်မွေးဝမ်းကြောင်းလေဗျာဥမာပယံဆရာတယောက်ကတော့သူပုံမှန်ပယံလုပ်နေတယ်လို့မြားဆိုတော့တယောက်ကတချင်းဆိုနေရမှာပဲထုတ်နေရမှာပဲဘောမတချင်းနေမဆိုရင်ပြီးတာပဲပေါ့ဗျာဟုတ်လားဘောမတချင်းနေမဆိုရင်ပြီးတာပဲပေါ့အရင်တော့အကော်ဒီယံအုံးကြော်လို့ပါလို့ဘောမတချင်းနေမတော့ပြီးတာပဲပေါ့ဗျာနော်ဦးထူးရင်တင်လို့ဦးငှက်တော့မှသူတော့ဖို့ပဲပြီးသွားတော့ပြန်ဝင်ပြီးတော့လင်းပြန်ဝင်ပြီးတော့သူကသူတချင်းဆိုပြီးလှုပ်စားတော့လေဘလုံးအားပေးတာလေအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးပြောနေတာမွေတက်တာမကြိတ်ပါကြီးပဲအာဘာဖြစ်လို့အဲ့လိုမျိုးပြောနေရလဲဆိုတော့ဒါတွေကပို့ပြီးတော့ပြည်သူချင်းချင်းစိတ်ဝမ်းကွဲစေတယ်စိတ်ဝမ်းကွဲစေတယ်အယံကွဲစေတယ်အဲ့လိုမျိုးအဆင်မပြေဘူးသူလည်းသူ့ရဲ့တက်ချွန်းနဲ့သူ့ရဲ့မေဂျာနဲ့သူ့ရဲ့လှုပ်စားတာဗျာဘယ်သူမှထိခိုက်နေရမှာမဟုတ်နောက်ဆုံးညာအဲ့ show value ခင်ဗျားကမသွားစေချင်ခင်ဗျားတို့အလုပ်ပို့လုပ်လိုက်ဖိလုပ်လိုက်ဖိလို့ပြီးသွားမှာငါတို့ကဒီလောက်တော့လုံနိုင်နေပြီမင်းတို့အနေနဲ့ပြည်သူတွေအနေနဲ့ငါတို့အားပေးခုချိန်မှာငင်ငင်လေးနေအောင်ပြောနိုင်ရင်ခင်ဗျားတို့ပြောညာတို့ပြည်သူတွေယုံကြည်လာပြီတကယ်အားကိုးလာပြီဆိုရင်တူရတူထိန်းလိုက်ပြည်သူဆိုတာဒါပဲလေခင်ဗျားတို့ဘက်မပါလို့လိုက်တက်နေလို့မှမရဘူးသူလည်းသူအဲ့လိုမျိုးပြောလို့လေဟိုဘက်ပါလာတော့ဟိုဘက်လည်းပါလာမဟုတ်လေသူလည်းသူဒီလိုက်မှာအဆင်ပြေလို့ပဲနေကြရမှာကဲလာပါပြီတဲ့အကုန်လုံးပြည်သူအယောက်တောင်းတော့ကဝင်ပြီတဲ့ခင်ဗျားလက်လက်ပေးနိုင်ကျွန်တော်ပြောရှင့်အရင်တည်းကကျွန်တော်တို့ဟာလည်းနပေးနိုင်တဲ့အခြေတော့ပို့ပြီးတော့ PDF ကများနေတာ
ဒါပေမဲ့ APD ရဲ့အခုလုံးလက်နက်ဆင်နိုင်တယ်နော်ခင်ဗျားတို့ဖမ်းဆီးခံရတာအားအများကြီးပဲလမ်းမှာဟိုနေရာဖမ်းခံရဒီနေရာဟိုမင်းအောင်လိုင်လူလာကြီးပဲပြန်ပြောမယ်မင်းအောင်လိုင်ဘက်ကလူအကြတယ်ပစ္စည်းတွေလူအောင်မယ်ကိုဘက်ကလည်းဖမ်းခံနေရအများကြီးပဲအဲ့ဒီလည်းပြောကိုဘက်ကဘာကြီးဖမ်းခံလဲအေးဖမ်းခံနေရဟာတွေကိုရော့ကြအောင်ဘယ်လိုလုပ်ကြလဲခင်ဗျားတို့အဲ့ဒါလည်းပြောအဲ့ဒီကိုမပြောဘဲနဲ့အော်ဟိုမင်းအောင်လိုင်အလှူပဲဟိုနားနိုင်နေဒီနားအကုန်လုံးချင်းလိုက်ပတ်ထည့်မနေနဲ့ကိုဘက်ကဒီလက်နဲ့လမ်းကြောင်းတော်မှာခင်ဗျားတို့တေချာရှော့ယူမသွားနိုင်ဘူးခုထိဖမ်းခံနေရတော့နေမည်စိုးမှုလဲတိတိကျကျရေးရဘာမှရတယ်မှာမဟုတ်ဘူးဒီအချိန်မှာအဲ့ချိုးတွေကြီးလိုက်ရင်လုံးဝသူကဝင်ကြီးချုပ်လို့လို့လို့ကြီးလိုက်ရင်ဒူဘူမူးကြီးလို့လို့ဘာလို့လို့ခါကြစုံလိုက်တာအာဘာလဲပေါ့ကြီးလိုက်ရင်ထာကြီးရကဲပဲ heavy ရထာကြီးရတော့လေနည်းနည်းပါးပါတိကျအောင်ဒါအကောင်လုံး volunteer တွေနော်ခင်ဗျားကုတ်ချပေးရကုတ်ချပေးရပဲခင်ဗျားတကယ်စစ်တပ်ပိုင်သွားတာကောဒီလူတွေအကုန်ပြည်သူတွေအဲ့ပြူဒီအကောင်လုံးပြန်ကန်ရကခွေးချခွေးချဝကြကြမယ်အကောင်လုံးပြည်သူတွေဒီမှာအဲ့ထောက်ပို့တယ်လည်းပြည်သူတွေပဲအဲ့အောက်ကဟိုဟာတွေလည်းအကောင်လုံးပြည်သူတွေမြန်တော့အပိုင်တောင်မှမရှိဘူးတောင်မှမရှိဘူးအကောင်လုံး volunteer တွေအနေနဲ့နေနေကြတာအဲ့နေနေတဲ့အနေထားပါဗျာသွားပြီးတော့ငါတော့ဟိုဟာဖြစ်လို့ငါတော့ဘာကောင်ကြီးငါတော့ဘာရလို့မလို့မင်းကဘယ်လိုဆက်ဆံနေလဲမင်းကတော့ဘယ်ဒူးပုံမူကြီးအစ်စက်လောက်နဲ့စကားပြောနေရတာဘာကြတော့မပြောပါနဲ့နည်းနည်းဒါကြီးကနည်းနည်းဟိုဟာဖြစ်တယ်ယုံကြနေနေကောင်းတယ်မဟုတ်ဘူးအဲ့ဒီဟိုထောက်ဖို့ကိစ္စရေဆိုတော့ तू ကလည်းမဆက်ရရင်တော့ယူလိုက်ပါပဲဒါပေမဲ့တကယ်ကုကဲလို့ရတာတော့မရပါဘူးသူ့တို့အဲ့ဒီအပေါ်ကနေပြီးလျှောက်ပြောနေရတယ်ရှိတယ်ဒါအဲ့ဒါနာမည်တစ်ခုပါလာတော့တော့အဲ့တော့ဒေချာလေးပြန်ကြည့်ကြည့်ဟိုဟိုဇလန်းနေရှုပ်တာကစားကစားတော့ဘာတော်လန်နေရလားစားကစားအတူယူနေရလားဆိုတော့ပြန်ပြီးတော့ပုတ်ကူလည်းတုံးတက်ကြည့်ကြမယ်ဘာလို့ COC COC ပြောပြီးတော့အဲ့ COC ကကောင်းကဲထားပါတော့COC လေးအဲ့အဖေါ်ကကောင်တော့ခေါက်တော့ခင်ဗျလာပါအောင်ခင်ဗျတက်သားရင်လည်းတူတူတော့အမထင်းခွက်တိုက်ထုတ်လောက်ခိုင်းကြည့်ပါလားအာဒါကျွန်တော်လောက်ရမှာမဟုတ်ဘူးဒါကျွန်တော်တို့ကဟိုမှာဟိုပြီးခဲ့တစ်ခေါက်တော့ပြောဝင်ကြီးတွေကဘာဖြစ်လို့အောက်ကိုဆင်းရမှာလဲဝင်ကြီးလေဗျာဝင်ကြီးဆိုမှတော့ဗျာရေးမပါနိုင်ငံတနိုင်ငံမှာတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်ပြီဆိုခင်ဗျဝင်ကြီးကအဆသာခင်ဗျတမနာအဆအကုန်ပါတာဒါတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်တာနော်ပြည်လဲစစ်ပူတော်ဆိုးသေးတယ်ဘာရတို့ကယူနေလို့မရဘူးမြန်မြန်ပါမကတော့ခင်ဗျာအဲ့ normal line မှာခင်ဗျာဗလိုရာထူးပဲဗလိုပဲဖြစ်ခဲ့ဖြစ်ခဲ့ပြည်ရင်းစစ်ပါဆုံးမှာပူတော်ဆိုးသေးတယ်အဲ့မှာမှာပြည်ရင်းစစ်ဖြစ်ရရတဲ့ဟိုဘက်ကဝင်ကြီးရတကူဒီဘက်ဝင်ကြီးရတကူကျွန်တော်တို့ကသိတယ်ဟိုတရေတွေကိုဘာဖြစ်လို့လဲဆိုတော့ပြောင်းပြန်ကြားလာတာတပြန်ဆုံသမ်းလိုက်တဲ့ခါကျခင်ဗျားတို့ကပါတီကနှစ်ပါတီပဲဟိုဟာဖြစ်တာအနီးပါတီရှေ့ရှေ့မှာအစိမ်းပါတီရှေ့ရှေ့မှာဘယ်ပါတီမှနောက်ထပ်ဘာပါတီမှခင်ဗျားတို့ကလက်ခံနိုင်တဲ့လူတွေမဟုတ်နောက်ပါတီတစ်ခုခုသာပြည်သူတွေခိုးပြည်သူတွေအားကိုးယုံကြည်ရမယ့်ဟာတစ်ခုခုရှိမယ်ဆိုရင်ခင်ဗျားတို့အနေနဲ့အစိမ်းနဲ့ပြန်ပေါင်းပြီးတိုက်မယ်ခါလေအဲ့လိုမျိုးနေအဲ့တော့ကြေထားပါတော့အခုကလက်တော့ပြောပြောနေတပ်ပါတီကပေါ်လာမလားမပေါ်လာမလားကျွန်တော်တို့လည်းပြည်သူအနေနဲ့เนาะရေကုန်ကစောင့်စားလျက်ရှိတယ်ပေါ်လာရင်လည်းကောင်းတယ်เนาะမပေါ်လာဘူးဆိုလည်းခင်ဗျားတို့ဒီဟာကိုပြင်ဒါပဲကျွန်တော်ပြောချင်တာပြည်သူအနေနဲ့ကနောက်ပိုင်းကျမှခင်ဗျားတို့လုံဆောင်ရက်တွေကြီးလို့အားမရတော့မှ normal life တဲ့ကိုအကုန်လုံးပြောင်းဝင်သွားတော့မှဒါပြည်သူတွေတက်ဆာဖောက်တယ်မလုံးနဲ့ပြည်သူကဘယ်တော့မှတက်ဆာမှာပေါ့ပြည်သူကတကယ်ရှိခဲ့တယ်ခေါ့နော်ကိုယ့်ရဲ့အဖြစ်ကိုကိုသိဖို့အရေးကြီးတာဒီကအဲ့ရောက်သိရဆိုရင်ငါ့ကိုဘာပြင်ရမလဲအဲ့လိုမျိုးသွားအောင်အဲ့လိုနေတာတခုမလုံးနိုင်ပဲနဲ့ပြည်သူကိုသွားပြီးတော့အဖြစ်ကျင်နေမယ်မင်းတို့ပြည်သူရဲ့ပျော်နေပြန်ပြီမင်းတို့ပြည်သူတွေကကဲနေပြန်မင်းတို့ပြည်သူတွေကပုံနေနေပြန်ပြီမင်းတို့ပြည်သူတွေကဒီချိန်မှာအာအိမီမလုပ်ဘူးလားအားလုံးဝမ်းနေနေကြတယ်မင်းတို့ပြည်မလုပ်လို့ဒါဖြစ်ဒါပြည်သူတွေကသူလွတ်လပ်ခွင့်နဲ့သူရှိရကျွန်တော်တိုက်တယ်ဒီမိုကရေစီမလားဒီမိုကရေစီကသူများတောင်းမပြောအောင်လေကိုကဒီကြိုက်ဒီလမ်းကိုကြိုက်လို့ကိုတော်လာမယ်အေးဟုတ်ပြီတော်လာကျွန်တော်အများနဲ့ပြောတယ်ကျွန်တော်ညီရေအခုကျွန်တော်နားကျင်ကျွန်တော်စိတ်ပြတ်ပြီကျွန်တော်ဘာလို့ဒီလမ်းကိုလာခဲ့မိလဲမသိတော့ဘူးတချို့ပြောအဲ့လိုတော့မပြောနဲ့ဒါမင်းရေးချန်ထားတယ်လမ်းလူတိုင်းကလေကိုရဲ့အတ္တမှာပါမယ်ဘယ်ဟာမှမလုပ်ကိုကဒါကိုကြိုက်လို့ကိုလုတ်ခဲ့တာကိုဒါမအောင်မြင်ရဆိုလဲအဲ့ရဲ့ဟာအကျိုးကျေးဇူးကောက်ကိုခံအောင်မြင်ရဆိုလဲအဲ့ရဲ့အကျိုးကျေးဇူးနဲ့ကောက်ကိုဆန်းဒါပဲယောက်ျားပြီပြီးတတ်တာလေကိုကဘာဖြစ်လို့မအောင်မြင်တာလဲဒါပြည်သူတွေကငါ့ဘက်မှမပါတာအဲ့လိုမျိုးတော့လုံးလုံးမရပြည်သူတွေပါလာအောင်ငါ့ကိုဘယ်လိုလုပ်လဲငါ့ကိုချုပ်ကြည့်ချက်ရှိလာအောင်ဘယ်လိုလုပ်ဟုတ်ပြီဘယ်လိုမျိုးကြားလက်ကောင်းနေထွက်လာအောင်ဘယ်လိုလုပ်လဲပြော COC အနေနဲ့လေဟုတ်ပြီငါတို့ကတကယ်ဝင်ကြီးတွေပါမဟုတ်ဘူးငါတို့တကယ်ဝင်ကြီးတွေမဟုတ်သေးဘူးငါတို့ဟိုအရင်မဟုတ်ဘူးငါကဒီအချိန်မှာ volunteer ငါတို့ဒီအနေထားတော့ယူထားရဆိုရင်ငါတို့ကလည်းဒီ PDF ရဲပေါ်နဲ့ဓာတ်တူငါတို့စားနိုင်တောက်နိုင်ရမယ်ဒီ PDF ရဲပေါ်နဲ့ဓာတ်တူငါတို့ရုပ်ကန်နိုင်ရမယ်နေမီထဲမှာနှုတ်ရှားနိုင်ရမယ်အဲ့လိုမျိုးစိတ်ဓာတ်တွေမှမထည့်တာခင်ဗျားတော်လိုင်းရေးစိတ်ဓာတ်မှမရှိတာနေရာယူခြင်းနဲ့စိတ်ဓာတ်တွေများတယ်ဒီတော်လိုင်းရေးရဲ့ကြားနေတာမင်္ဂလာပါနော်ဒီလိုက်ကကျွန်တော်ရေးအရှိအဆဲရထားတယ်ပုံအောင်နားမယ်ထင်ပါတယ်ပုံအောင်ဆက်ကြမယ်ထင်ပါတယ်နော်ပြီးတော့ခင်ဗျားတို့တွေကအဲ့ဒီတဲ့
လက်နဲ့သွားယူပေးလက်နဲ့ပို့ပေးပို့ပေးကားတွေဒီလောက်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 အကောင်လုံးကငွေငွေငွေပဲပြောနေတာဗျနော်ရေနဲ့ဒေသပြန်တွက်ရှိ business စစ်ပွဲကြီးလို့ဖြစ်နေဟုတ်ပါဗျာဟိုယူကြီးတယောက်ကတနက်လုံလုံးကိုစည်းရေကျွန်တော်မှာတော့နော်20လောက်ရှိတယ်ကျွန်တော်လည်းဝိုင်းပြီးတော့ကိုစည်းလည်းဖြစ်ကျွန်တော်ဒီအဖက်လေးလည်းလိုချင်တော့ဟုတ်ပြီဖြေးလိုက်ပါပြီအကောင်လုံးပြောပါပြီအဲ့တနက်ဝဲမယ်ဝဲမယ်ဆိုရင်ဥစ္စာတနက်လုံချင်ပါလေโอเคအဲ့ဒါလာပို့ပေးတစင်းတော့လာယူရင်တစင်းတော့โอเคဒါမိတ်ဖြစ်ဆွေပြင်းမို့နော်ဘယ်ဈေးမို့ကျွန်တော်တို့ထားပေးလိုက်တယ်โอเคဟုတ်ပြီအဲ့ဒါကြီလေးကြီဈေးကတက်လို့နော်ဒီလောက်အပြင်မှာလဲစုံစမ်းကြည့်နော်ဒီဈေးမှာပဲရမယ်အဲ့ဒါလာယူရင်တစင်းတော့ကျွန်တော်ဟိုပို့ပေးရတစင်းတော့โอเคအကောင်လုံးလဲဝယ်ပြီးလက်ထဲလဲရောက်ပြီတော့ရင်ကျွန်တော်တို့ကတော့ parking ထုတ်ပေးမယ်အဖွဲ့နော် parking ဈေးကဒီလောက်နော်အဲ့ parking ဈေးပြီးသွားတော့ပို့မယ်ဆိုရင်ဘယ်နေရာထိအောင်ဘယ်ဈေးနော်ဟိုနေရာထိအောင်ဘယ်ဈေးနော်ကိုယ်ဈေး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 တနည်းတနည်းဈေးဈေးလေးပြောဒါအခုမှဒါကျွန်တော်ရှင်းဖွင့်တာနော်ဈေးတွေကြီးပဲအကုန်လုံးကြားနေတာဈေးတွေကြီးပဲဘယ်သာသော business မှာအဲ့တော့တစ်ခါကြာပြောတယ်မင်းစီဒီယန်လူလိုက်ရောဘတ်နှစ်ထောင်ဟုတ်ပြီစီဘိုးခင်ဗျားပေးပါလားကျွန်တော်ပြောတယ်အဲ့စီဘိုးကအခုကားသွားတယ်ဒီမလားဆိုဆမ်လိုင်းနော်ဘတ်300ကိုကျွန်တော်စီထည့်တယ်ကျွန်တော်သွားနေတယ်ဒီမှာစီဒီယန်ကတငယ်ချင်းတယောက်ကိုကူမယ်ပစ္စည်းတွေသွားပို့တယ်ဘတ်300က3000ပြလာနေပုံမှန်1000ထဲတာတော့9000ထဲတာတော့1000ထဲတာဘာမှမဝင်လာမပြောနဲ့မဲဆောက်မှနေအဆင်ပြေခင်ဗျာမဲဆောက်လာလေအဆင်မဲဆောက်မှအဆင်ပြေပြီလို့ပြောလို့ရခင်ဗျာမဲဆောက်လာလေမြတ်ဘာမှမလုပ်နဲ့ကျွန်တော်နေရခင်ဗျာဝင်ကြည့်ပြီးခင်ဗျာထားဖို့လို့ရောဒီမှကျွန်တော်ကားအောင်ပါအကုန်လုံးပေးလိုက်ပြီရောမြန်တို့အဲ့လိုနေထားရင်ကျွန်တော်ပေးလိုက်လို့ရအကုန်လုံးကကျွန်တော်ပြောသလိုပဲဗောလန်တီယာကြီးဖြစ်တဲ့အထူကဒီ business ဟိုအမ business တိုက်ပွဲတွေကြားမှာမနေ့ကရုံးကန်နေကြတာအကုန်လုံးကိုပေးနေတာရှိရဲ့เนาะကိုပို့ပေးရမှရှိတယ်အဲ့ဒီအကုန်လုံးလုံလောက်တော့ကျွန်တော်ကမနေလုံးနေရအဲ့ဒီထားမှသိရမလားဟိုမင်းကဘလို့ဖြစ်လဲကျွန်တော်ပြောရှေ့ရှေ့လေး UNG ရှီရနေပြီ UNG ခွက်ခေါက်ထားတယ်အလူကန်ဖလားတဲ့အခုဒီတစ်ချက်တစ်ပြားမှမစားဘူးသေးဘူးဟုတ်ကဲ့ရက်တည်နေရက်တည်နိုင်လောက်တဲ့အရေးချင်းလဲရှိအောင်ကျွန်တော်နောက်မယ်လိုက်မှာကျွန်တော်ချင်းနေဆိုလဲချင်းနေရေးတယ်ကြောင်းတယ်ကျွန်တော်ပရဟိလာကျွန်တော်အကုန်လုံးထားတယ်အဲ့ဒါကွက်ကိုရက်တည်နိုင်တဲ့အရေးချင်းပဲဘာမှကျွန်တော်သွားအဲ့သူခေါက်တိုင်းခွက်ထဲကနေပြီးသွားနိုင်စားလည်းမလို့ဘာချက်လဲချထိုင်တယ်မလို့ကော့ကိုသွားနေကော့ကိုလာနေအဲ့နေထားမှာမင်းအားလုံးပြခုလို့လာမပြောနဲ့မင်းတို့စုပြီးတော့အဲ့နိုင်နေတဲ့ဖလားတွေကငါတခါမှမနိုင်ဘူးပြီးတော့ငါတော်လန်ရဲပေါ်အစ်ဘာမှန်တော့ငါမှန်တာပြောရဲကောင်တော်လန်ရဲမှာကလိမ့်ပြတတ်တဲ့ငါပြောရဲတယ်မင်းတို့ကဘယ်မှားနေပြီဆိုလဲငါတဲပြောရဲတယ်အခုလုံးကပြောရဲတယ်အဲ့တော့တော်လန်ရဲပေါ်စစ်စစ်ငါတို့ကချိုးကောင်လည်းရှိရဲ့မရတော့မှအစိုးတို့အာမစက်ကိုပိတ်ထားအဲ sorry ပဲအဲ့ကောင်ကရဲပေါ်အစ်မဟုတ်သေးဘူးအဲ့ကောင်ကတော်လန်ရေးမှာတည်ရဲတယ်တိုက်ရဲတယ်တလောက်မန်လျားတော့မပြောရင်းဒီမရောက်လာရင်အောက်ကကောင်းနေလို့ပေါ့မန်လျားမပြောရင်မန်လျားပြောရင်မထောက်ဘူးအေးစီပဲညီဒီတိုင်းမနေโอเคဟုတ်ပြီနော်အဲ့တော့ပြောချင်တာကများတော့ COC COC လာပြော COC အောက်မှာဝင်ရင်တော့ COC ကခင်ဗျား COC ကဘာကြီးတော့ဘာလို့ COC ဆိုတော့ဟိုးရင်တော့ကเนาะ NLD အမတ်တွေเนาะပြောမယ်ဆိုရင်အာနာသိန်းခံရတဲ့အခွင့်ဘာလို့အာနာသိန်းခံရလဲအတုံးမကြလို့အတုံးမကြလို့ဘလို့ပဲပြောပြောဘလို့ပဲဗာပဲပြောပြောမြောက်ဘာလို့အာနာသိန်းခံအတုံးမကြလို့သိန်းခံရှင်းရှင်းလေးပဲမြောက်စစ်တပ်ကိုခင်ဗျားတို့ဘက်ပါအောင်လို့ခင်ဗျားတို့စူးစမ်းခဲ့တယ်ဒါပေမဲ့စစ်တပ်ကခင်ဗျားတို့ဘက်မှာပါတာဘူးမြောက်လည်းပါတယ်ပါပါတယ်အဲ့ခင်ဗျားတို့အတုံးမကြလို့ပဲဒါဝန်ခံရမှာစစ်တပ်ကဖောက်ပြန်တယ်စစ်တပ်ကကျွန်တော်တို့လို့ဒါမှမပြောနဲ့အဲ့ဒါလည်းမပြောနဲ့ရစက်ကိုပဲကြည့်မြောက်စစ်တပ်ကိုမြောက်စူးစီးတယ်ခင်ဗျားစစ်တပ်မြောက်ဘက်မှာပါတာဘူးပြည်သူပဲပြန်ဒုက္ခပေးသွားမြောက်လည်းနောက်ပဲလိုက်သွားအဲ့တော့ခင်ဗျားတို့ကအာနာရှိနေတဲ့အချိန်မှာလည်းခင်ဗျားတို့ကစစ်တပ်ကိုမလွှမ်းမိုးနိုင်ဘူးမချုပ်ကန်နိုင်ဘူးဒါခင်ဗျားတို့ညံ့တာပဲအဲ့လိုမျိုးအတော့မကြတဲ့ကောင်တွေကနောက်ထပ်ဒီ COC မှာအမတ်ရာလူတွေဝင်ကြီးရာလူတွေအကုန်လုံးနေကြတယ်အကုန်လုံးဟိုဖြစ်ကြတယ်အဲ့လိုမျိုးဖြစ်ကြတဲ့အတော့အခုဒီတော်လိုင်းရင်းမှာလည်းကြာတင်းတာတဲ့ပူချာရောက်ပါမယ်အမေအချက်ကြည့်နေလိုက်ဆယ်လိုက်ကြာတင်းတာတဲ့ပူချာဒါပဲ COC တော့အဲ့ရပဲနောက် COC ကဘာလဲဆိုတော့ခင်ဗျားတို့အမျိုးတွေခင်ဗျားတို့ကုကြိုးစည်းဝါးတွေအတွက်ကိုလူကိုဆွဲထည့်ပြီးတော့အကုန်လုံးစုစည်းထားပြီးတော့နော်အပေါ်နေပြီးတော့လေနဲ့ခင်ဗျားတို့ပြောနေမယ်ဘာလို့ကဒါကြီးကိုဒီလိုလောက်တော့မှဇွန်မီတင်နေလို့မယ်ကျွန်တော်တို့ကဘယ်လိုမျိုးလဲအောင်မြင်နေပါပြီအစစ်စစ်တတားလေးရတော့ဖြစ်အသက်ထောင်ရှိနေပါပြီတသောင်းရှိတသောင်းလည်းနဲ့ဆင်းနေပါပြီတသိန်းကိုလည်းနဲ့ဆင်းတာခင်ဗျားတို့တကယ်ပြောတတားဝိရလည်းအဲ့လောက်လည်းမရှိတဲ့အပြင်တက်ထဲမှာလည်းဒီစားနေကြိတ်ကဆိုပြီးရောပြန်ပေးတဲ့ငွေတွေအကုန်လုံးကိုလက်ဝါးချင်းရိုက်ပြီးရောအချင်းချင်းပြန်စားပါရတယ်ဒါပဲအဲ COC ပဲခင်ဗျားတို့ COC အောင်မဝင်လို့သူများတွေလိုက်ချိန်မုန်းနေဆိုတာလေခင်ဗျားတို့အကြောင်းတိလာမဲ့လူတွေအားကိုအကုန်လုံးလိုက်အခုကြည့်ပြခင်ဗျားများကြည့်ကျွန်တော်ပြောပြမယ် COC အောက်ကနေထွက်ပြီးတော့ခြာကူပေါင်းနေတဲ့တက်တွေရှိရတယ်ဒါ NG lobby ဟိုကောင်တွေဒီကောင်တွေရဲ့ Telegram တွေပိုင်းမှာလည်းသွားကြည့်နိုင်တယ်
COC အောက်ကတက်တွေကနေပြီးတော့ပြန်ထွက်ပြီးတော့ local တက်တွေနဲ့ပူးပေါင်းနေရအများကြီးပဲအဲ့ local တက်တွေနဲ့ပူးပေါင်းနေရအောင်သွားပြီးတော့ဒါ local ကိုတတ်ပါပြီးတော့ပြောလို့လည်းမရအောင်သဘောပေါက်လားအဲ့လိုမျိုးပြောချင်တာဒါကြီးပြောနေရလဲဒါစားကရဝမ်းလာအောင်ပြောနေရမဟုတ်ဘူးကိုဘကလူတွေလည်းအမှန်တရားသိမှအမှန်တရားရှိမှအဲ့လိုဖြစ်လို့ရမဟုတ်ရင်တော့ဒီတိုင်းပဲအကုန်လုံးအောင်မယ်အောင်မယ်အခု2023ထပ်ကုန်တော့မယ်2023မှာဘုံပြန်ထုံးမဲ့လူတွေနဲ့နော်အိမ်ချမ်းမြေမှာ invest လုပ်ထားတဲ့လူတွေနဲ့ပြီးွားရင်2023မှာအိမ်ပြန်ဖို့အတွက်ဘုံထိုးထားခိုင်းပြီးတော့တာဝန်ထမ်းဆောင်ခိုင်းတဲ့ volunteer ရဲဘော်တွေနဲ့အကုန်လုံးနဲ့အာမခံထားတဲ့အဖွဲ့အစည်းနဲ့ပြဿနာအကြီးကျယ်တက်တော့မှာပြဿနာအကြီးကျယ်တက်တော့မှာမျှော်လင့်ချက်တွေနဲ့ပထမတော့ယူယူခောက်ခောက်လူခံတယ် project နဲ့လူခံတယ်နောက်မျှော်လင့်ချက်တွေပေးပြီးတော့လူခံတယ်ဘယ်အိမ်ရမှာဘလို့အိမ်ကြီးနဲ့ဘလို့မျိုးဘယ်ဘာမှာဘလို့မျိုးရင်းနှီးမြှုပ်နှံဘလို့မျိုးအဲ့အရာတွေနဲ့မျောလင်းချက်တွေနဲ့အလှခံထားတဲ့ငွေတွေအကုန်လုံးဖြစ်တဲ့တော့အဲ့ငွေတွေမှာမျောလင်းချက်တွေပါတယ်အဲ့မျောလင်းချက်တွေပါတဲ့တော့တစ်ချိန်ကျရင်ဒီငွေတွေကို refund ပြန်လုပ်တဲ့အခါကျရင်ပြဿနာကြီးကျက်တာအိမ်ချမှပို့ဆိုးသွားမှာနော်တော်လန်ရေးတော်လန်ရေးသမိုင်းတစ်လျှောက်မှာပြည်သူတွေကိုချင်းထည့်ပြီးတော့တော်လန်မယ်ပြောပြီးတော့ငွေလိမ်သွားတဲ့အဖွဲ့ကြီးဆိုပြီးတော့ဟို88တုံးက AUGCB လိုမျိုးဒုတိယအဖွဲ့ကြီးတစ်ဖက်ဖြစ်ပါတယ်တတိဆိုပြီးတော့ကလကကြီးချသွားရင်ဒီတော်ထဲမှာ volunteer အနေနဲ့နေတဲ့ရဲဘော်တွေနဲ့ volunteer အနေနဲ့နေတဲ့ထောက်ပို့တွေ volunteer အနေနဲ့နေတဲ့အတိုင်းအမြန်တွေအဲ့ဒီအကုန်လုံးကဘယ်မှာအခြေချကြမလဲခု UN ကနေ silent လျှောက်ပြီးတော့အကုန်လုံးသွားနေတဲ့အဖွဲ့ဒီ2023အတွင်းမှာအရင်များတယ်သူတို့ရဲ့အမျိုးတွေသူတို့ရဲ့အသည့်တွေအပတ်သက်ဆက်လွယ်တွေအကုန်လုံးကိုအမြန်ပို့နေချပြီအတုတ်တရားကိုကြော်လို့မဲဆောက်ကတကွန်းနော်ဟိုတယ်အိမ်ဖမ်းမန်းကနေထွက်ပြီးဆန္ဒပြရတဲ့အချိန်ဆန္ဒပြဆိုင်းဖို့တွေတိုင်းပြီးဆန္ဒပြရမှာကသူတို့တိုင်တာအရှိကအတုတ်ကျွန်တော်တို့ကစောင့်နေတာကြာပါပြီဖြစ်ပါရက်နဲ့ဘာဖြစ်လို့ကျွန်တော်တို့ကြော်ပြီးတော့သူတို့လူတွေကိုအတင်းပို့ရတာလဲဗျာဆိုပြီးပြဿနာတွေတက်နေတာများနေပြီအဲ့တော့တော်လိုင်းအလက်ပြောင်းကဤအော်လေးကိုကျွန်တော်ကဒီကနေထူးမြတ်တာရက်ခံနေတာကပြတော့ဒီကျွန်တော်တို့လူငယ်တွေဝလန်တီးယားဟာအကုန်လုံးကိုခင်ဗျားတို့တေးချာဥဆောင်ပြီးတော့ခင်ဗျားတို့ငယ်မီစုံမှုမှုအတွက်ကိုအားသွန်ကွန်ဆိုင်လုပ်ပေးကြပါလို့နောက်ပိုင်းပြောချင်တာကရင်ပြည်နယ်ကရင်မြေအကုန်လုံးပြန်ရတယ်ဆိုရင်ကျွန်တော်တို့လည်းဝမ်းသာပါတယ်ကချင်ပြည်နယ်ကချင်မြေအကုန်လုံးမှာခင်ဗျားတို့စုံမှုနိုင်ပြီနေမီစုံမှုနိုင်ပြီတကယ်ကိုဖတ်တဲ့ပုံစံမျိုးခွဲထားနိုင်တဲ့နိုင်ငံငယ်လေးတွေဖြစ်လာတဲ့အဆင့်ထိကိုအရင်သွားကြပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့နေပြီးတော့ဟိုဗါလဲရန်ကုန်အဲ့ဒါလည်းအကုန်လုံးသိမ်းနိုင်ဖို့အိမ်မက်တွေကရန်ဝေးနေပါလိမ့်မယ်ဒါအဖြစ်မှန်မှာ reality ပါအဲ့ဒါကိုပြောချင်တာပါအဲ့တော့လည်းတခုခုဖြစ်သွားခဲ့လို့ဒီတအူးကဖွဲ့စည်းကဖောက်လွဲဖောက်ပြန်ဖြစ်ခဲ့လို့ဖောက်ပြန်ရင်တမားတွေဖြစ်ခဲ့ရင်လည်းကျွန်တော်တို့ညီကိုတွေကျွန်တော်တို့ဒီဗမာလက်နက်ကိုင်နော်အခုပြောမယ်ဆိုရင်ညီငယ်တွေကိုပြစ်မှတ်ထားပါနဲ့ခင်ဗျားတို့စောင့်ရှောက်ပြကြပါအရင်တော့အညို့အတေးတွေနဲ့ပုံကိုအရေးတွေလူမျိုးရင်းတွေမှာကျွန်တော်တို့မပါခဲ့ပါဘူးအခုလက်နက်ကင်တွေကျွန်တော်တို့ညီကိုတွေဘာမှမပါခဲ့ပါဘူးဝင်စပတ်ခြင်းလည်းမရှိပါဘူးကျွန်တော်တို့ကအဲ့အချိန်တုန်းကလည်းဟိုနိုင်ငံရေးအကြောင်းဘာမှသိရတဲ့လူတွေမဟုတ်ဘူးကျွန်တော်တို့ brain wash ခံထားရတဲ့လူတွေအဲ့ brain wash ခံထားရတဲ့လူငယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကနားလည်ပေးပါဗမာကောင်တွေကောနယ်ထဲမှာလက်နက်လာခိုင်းတယ်ဒီကောင်တွေကိုအသုံးချမယ်ဒီကောင်တွေနဲ့ပြင်းနေရအောင်ပြန်လုပ်မယ်ပြင်းဒီကောင်းလေးကိုပြန်ကန်ထုတ်မယ်ဆိုပြီးတော့မလုပ်ပါနဲ့ဒါ request ပါဒါအကုန်လုံးအဲ့ရလူကြီးမင်းနေအီယောလူကြီးမင်းနေအကုန်လုံးကိုကျွန်တော်ဒါ request လုပ်ပါတယ်နော် request လုပ်ပါတယ်တကယ်လို့တခုခုဖြစ်ခဲ့ပြီးတော့ကြောင်းမြန်နေဖြစ်ခဲ့ပြီဆိုရင်အဲ့လိုမျိုးကူညီပေးကြဖို့အခုဒီအတိုင်းပဲကူညီပေးကြဖို့မြေတားရက်ခတ်ပါတယ်နော်ကျွန်တော်တို့ကဒီစကားစောက်တော်လန်တဲ့နေရာမှာဒီတစ်ခေါက်တော့အမြင့်ပြအောင်နော်ပြီးပြအောင်ချိန်မုန်းချင်ပါလေကျွန်တော်ဒါတိုင်းပြည်အနာဂတ်တွေအတွက်ပါနော်မျိုးဆက်အသစ်တွေအတွက်ပါအကုန်လုံးအတွက်ပါခင်ဗျားတို့အားလုံးဒီလူမျိုးစုတွေအကုန်လုံးအားလုံးအတွက်ပါနော်ကျွန်တော်ဗမာလူငယ်တွေအခုထွက်လာပြီးတော့လက်နက်ကင်ပြီးတော့တည်ရတိုက်ရနေရအားလုံးလူမျိုးစုတွေအားလုံးအတွက်ပါကျွန်တော်ဗမာအတွက်အတီးတာမဟုတ်ပါဘူးလို့အဲ့ဒါပြောချင်ကျွန်တော်ဒီကုန်းချုပ်ပါတယ်ဖန်ကန်စစ်ကြောရစစ်တမနေဆက်ပြီးမင်းဟုတ်ကဲ့တော့ဒါလေးနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်โอเค